မင်းနဲ့ကျွန်တော်မကြည့်လိုက်ရင်တော့သမီးနဲ့ကျွန်တော်မတန်းသီးတယ်ဒါပေမဲ့သမီးမျက်နှာလည်းမပေါ့ကျွန်တော်မျက်နှာလည်းမပေါ့ဒါလည်းကြည့်လိုက်လို့ရှိရင်တော့ပေပေနဲ့သမီးနဲ့ဆိုတာတန်းပြီးတော့အတိတရကပေါ့လေးစိတ်နဲ့အနည်းဆုံးနေရာတွေကျွန်တော်လိုက်ရတယ်လိုက်ပြီးကျွန်တော်လမ်းမှာဆင်းနေခဲ့ရတယ်ကားတစ်စီးနဲ့ကျွန်တော်ဆင်းနေခဲ့အရင်လူတွေလိုက်ဖို့သူ luggage ကိုကျွန်တော်အဲ့တခြားကားပေါ့လွှဲပေးလိုက်ရတဲ့အခြေအနေကျွန်တော်အိမ်ပြန်ရောက်တော့လည်းမနေ့ကဒီသမီးနဲ့ကျွန်တော်အတူရှိတဲ့အခန်းလေကျွန်တော်တရားတော့ငေါတော့ပြန်တက်သွားတော့ကျွန်တော်ပဲလူဘယ်ကလေးလူခံနေမှာဒီလိုသမီးနဲ့ပတ်သက်တဲ့ပို့မယ်မပို့ဘူးကျွန်တော်တော့ဆက်စပ်ချင်မပို့ဘူးပဲပြောတော့ချက်ကျွန်တော်မလုပ်ဘူးဆိုတော့ကျွန်တော်တစ်နှစ်လောက်ဒီသမီးမပို့ဘူးမခေါ်မထည့်ပေးနိုင်ဘူးပဲတောက်ချက်ပြောတာလေပွဲကတော့အမှန်တည်းပြောတော့ဒီပွဲလို့ပို့ရည်စုပြီးဆွဲတာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်မှလူဆွဲဆွဲနေအခုဆိုတစ်နှစ်ခွဲလောက်တော့ရှိပြီပေါ့ဆွဲထားတော့အခုဆိုတစ်နှစ်ခွဲဟုတ်တယ်ပထမအဆိုလိုပြီးသေးရပထမပွဲပြီးသေးရတောက်ချက်ဆွဲဖြစ်တာဆိုအခုဆိုဂျားတော့မှတစ်နှစ်ခွဲလောက်ပြတ်သွားပြီဒီတော့ငွေတွေကျွန်တော်ငွေတွေပူများတယ်အဲ့ဒီဟာပေါ့ဆက်လက်ကြီးဆွဲတဲ့ကားကြီးကကျွန်တော်အဲ့လိုဟိုမသိပါကားပြဝန်းနဲ့ဒီတော့ပဲပကြီးကားတွေအကြောင်းတော့ပြောရမယ်အသိပြီးတော့မပြောချင်သေးဘူးပြပွဲကလေးလပိုင်းလာစားပိုင်းလောက်ဖြစ်မှထင်တယ်ဟုတ်အမှန်တော့တလပိုင်းလောက်တည်းလို့ပို့တလပိုင်းတော့လို့ပို့လို့ကနေကျွန်တော်ဒီပြင်းနဲ့ပွဲဆုပ်ဝမ်းနဲ့လေးလပိုင်းလောက်ဖြစ်တာအများကြီးတော့ပေါ့20လောက်ပဲကား20လောက်ပေါ့ပြပွဲကြီးထုံးတဲ့တိုင်းပေါ့အဓိကရောင်းရဖို့ဆိုပြီးတော့ဆွဲထားတဲ့ကားကြီးတော့လည်းမဟုတ်ဘူးဒါပေမဲ့ဒီဟာကျတော့ကိုတမိုးထားသလိုဟိုတခြားလူတယောက်ကလည်းဒီဟာကိုသဘောကျတယ်တမိုးထားသလိုရှင်တော့ဒါဖန်ကြီးရဲ့လူတယောက်တော့ကတော့ပျော်တာပဲလေကိုကောက်တချို့ကျလည်းအဲ့လိုမျိုးခံစားပြီးတဲ့ပြင်သူတို့လည်းဒီကောက်အပိုင်သိင်းကြီးလေဆိုပြီးဝယ်ချင်တဲ့စိတ်မျိုးကျတော့လည်းရောင်းလိုက်တာပေါ့တကားလားမသိပါတယ်တကားပါသမီးနဲ့ကျွန်တော်မကြည့်နိုင်တော့သမီးနဲ့ကျွန်တော်မတန်းသီးတယ်ဒါပေမဲ့သမီးမျက်နှာလည်းမပေါ့ကျွန်တော်မျက်နှာလည်းမပေါ့ဒါပေမဲ့ကြည့်လိုက်လို့ရှင်တော့ပေပေနဲ့သမီးနဲ့ဆိုတာတန်းပြီးတော့အတိတာကပေါ့ရန်ကုန်မှာပဲရန်ကုန်ကျန်ကုန်မှာပဲဆွဲတော့လို့ရှိပြီတဲ့အကောင်က9လလောက်ရှိတယ်စစ်ကတည်းကလိုပါပဲဒီလိုပါပဲဆိုတော့အဖေတိုင်းနဲ့မှရှိတဲ့သမီးနဲ့ပတ်သက်တဲ့ခံစားချက်ပဲလိုပါပဲသူတတိယကလည်းအဲကားလေးဆွဲရတာပေါ့အခုကြီးတော့မပြီးသေးဘူးဆွဲနေတော့အဲလေးဆွဲလိုက်ခဏနေကျွန်တော်ပြန်ချလိုက်လက်ချားကားတွေဆွဲလိုက်အပြင်အဲကားလေးစိတ်ပါလို့ရှိရင်အဲကားလေးစီပြသွားတယ်အဲ့လိုပါမုန်းကြီးတင်ကြီးကြောင်းမဝေးဖြစ်ပါဆက်စပ်ချက်တော့ကျွန်တော်ပကံမှာတော့ပြမှုပကံမှာဝေးဖြစ်မလားရန်ကုန်မှာဝေးဖြစ်မလားမသိသေးဘူးဝေးတာတော့ဝေးဆယ်ရက်လောက်ဖြစ်မှာတဲ့ဆယ်ရက်နဲ့နှစ်ပတ်လောက်ပေါ့ AC တရားထိုင်ကြလောက်ကျွန်တော်ပထမဆုံးနောက်ဆုံးဖုန်ကြီးဝေးခဲ့တာဘယ်တော့လဲဆိုတော့ကြာပြီတော်တော်ကြာပြီ9နှစ်လောက်ရှိပြီတဲ့အဲ့တော့တော်တော်ခက်ခက်ခဲခဲပေါ့တော်တော်ခက်ခဲစဉ်းစားကြည့်လေကျွန်တော်တမိကိုလေးစိတ်လိုက်ပို့တယ်ကျွန်တော်လေးစိတ်ထဲဒီဝင်လို့မရဘူးကျွန်တော်အဲ့ချိန်မှာလေးစိတ်နဲ့အနည်းဆုံးနေရာတွေကျွန်တော်လိုက်ရတယ်လိုက်ပြီးကျွန်တော်လမ်းမှာဆင်းနေခဲ့ရတယ်ကားတစ်စီးနဲ့ကျွန်တော်ဆင်းနေခဲ့ရအရင်လူတွေလိုက်ပို့သူ luggage ကိုကျွန်တော်အဲ့တခြားကားပေါ့လွှဲပေးလိုက်ရတဲ့အခြေအနေကျွန်တော်အိမ်ပြန်ရောက်တော့လည်းမနေ့ကဒီသမီးနဲ့ကျွန်တော်အတူရှိတဲ့အခန်းလေကျွန်တော်တရားတော့ငေါတော့ပြန်တက်သွားတော့ကျွန်တော်ပဲလူဘယ်ကလေးလူခံနေမှာဒီတော့သမီးနဲ့ပတ်သက်တဲ့ပို့မယ်မပို့ဘူးကျွန်တော်တော့ဆက်စပ်ချက်မပို့ဘူးပဲပြောတော့ချက်ကျွန်တော်မလုပ်ဘူးဆိုတဲ့ဥစ္စာကျွန်တော်တစ်နှစ်လောက်ဒီသမီးမပို့ဘူးမခေါ်မှမထည့်ပေးနိုင်မယ်တောက်ချက်ပြောတာလေဒါပေါ့ဒါပေါ့ပြီးတော့လေသူ့အမေနဲ့သူတွေ့ကြတယ်ဥစ္စာနှစ်နှစ်လောက်သူ့အမေနဲ့မတွေ့ရတဲ့ဟိုသမီးတယောက်ကအမေနဲ့လည်းတွေ့ကြနေမှာပါလေဆိုတော့အဲ့ဟာအဓိကတော့သမီးကြောက်